မီတပြင်းမှာစီးပွားရေးဖွံ့ဖြိုးတိုးတက်မှုဟာရေတောက်မြက်ပါထို့သဖြင့်ဒီမိုကရေစီစနစ်ကိုသွားနေတဲ့နိုင်ငံတိုင်းစီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုမဖြစ်မနေလှုံ့ဆော်ကြတာကြီးပါပဲလက်ရှိမြန်မာနိုင်ငံမှာဒီမိုကရေစီအစိုးရတက်လာတာတစ်နှစ်နီးပါးရှိခဲ့ပါပြီမြန်မာစီးပွားရေးအခြေအနေဘယ်ကိုဥတည်နေသလဲဘလို့အခွင့်အလမ်းတွေရှိပြီးဘလို့စိန်ခေါ်မှုတွေရှိနေသလဲဆိုတာကိုဒီတစ်ပတ် DPP စီးပွားရေးဒီဘိတ်အစည်းအဝေးမှာဆွေးနွေးသွားမှာဖြစ်ပါတယ်ကျမရမင်းမြတ်အေးပါမင်္ဂလာပါရှင်။ DPP စီးပွားရေးဒီဘိတ်စီစဉ်ကအကျိုးဆိုပါတယ်။ဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာကတော့2019နှစ်မြန်မာစီးပွားရေးအလားအလာဆိုတဲ့ကောင်းစဉ်ပဲဖြစ်ပါတယ်။ပြီးခဲ့တဲ့2016ခုနှစ်ကမြန်မာစီးပွားရေးကျဆင်းခဲ့တဲ့နှစ်တစ်နှစ်လို့ပြောရမှာပါ။ဒါနဲ့ပတ်သက်ပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုယ်တိုင်ဝန်ခံပြောကြားထားတာရှိပါတယ်။ဒီစီစဉ်မှာပင်လိုက်ဆွေးနွေးသွားမယ့်ပုဂ္ဂိုလ်သုံးနဲ့မိတ်ဆက်ပေးခြင်းပါတယ်။ပထမတဦးကတော့စီးပွားရေးပညာရှင်ဦးတင်မောင်သန်းဖြစ်ပါတယ်။ဒုတိယတဦးကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးဦးသိမ့်မြင့်ဝေဖြစ်ပါတယ်။နောက်ဆုံးမိတ်ဆက်ပေးခြင်းတဲ့ပုဂ္ဂိုလ်ကတော့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အဖွဲ့ဝင်ဦးဝေလွင်ဖြစ်ပါတယ်။ကျွန်မဆရာဦးတင်မောင်တန်းကိုအရင်ဆုံးမေးခြင်းပါတယ်ဆရာ။ NLD ဆိုတာတက်လာတဲ့အခါမှာစီးပွားရေးမူဝါဒ12ချက်ကိုချမှတ်လိုက်တယ်ဆရာ။ဒါပေမဲ့မူဝါဒထွက်လာတဲ့အချိန်မှာအလုံးဟင်းကနဲဟာကနဲဖြစ်သွားတယ်။ဒါပဲလားလို့ပြောကြတယ်။ဆိုတော့ဆရာပြီးခဲ့တဲ့နှစ်ကစီးပွားရေးဖွံ့ဖြိုးတိုးတက်မှုနေကွေသွားတယ်လို့ပြောထားတာရှိတယ်။အခု2019ခုနှစ်မှာရောဆရာဒီမူဝါဒအတိုင်းဆက်သွားမယ်ဆိုရင်ဆရာရက်လက်ကောင်းနေမြင်ရပါမလား။ဒီဘုအားဖြင့်စီးပွားရေးမူဝါဒလို့ပြောလို့ရှိရင်တော့အများသောအားဖြင့်ကျွန်တော်တို့ဟိုကျွန်တော်တို့ကပဲသိသီအိုရီဆက်နေတာလားတော့မပြောတာဘူးပေါ့နော်။မူဝါဒကိုမပြောတာထက်ပေါ့နော်။တစ်ခုလုံးအနေနဲ့ပြောရင်ကျွန်တော်တို့ vision up ပါတယ်။မဟာဗျူဟာဘယ်လိုသွားမှာလဲ။ဒါဒီဟာအခြေခံကြတဲ့စဉ်းစားချက်တွေပေါ့နော်။ဥပမာအားဖြင့်ပြောရရင်စင်ကာပူဆိုတော့ပထမကမ္ဘာနိုင်ငံတွေကသူ့နိုင်ငံမှာစီးပွားရေးလာလုပ်တဲ့အခါမှာ Oasis နိုင်ငံတစ်ခုဖြစ်ရတယ်။ဒါသူ့ရဲ့ vision ပေါ့။သူ့ရဲ့မျှော်မှန်းချက်ပေါ့နော်။ဆိုတော့အဲ့ဒီပေါ်မှာသူကတောက်ဖွဲ့စည်းတယ်။ပြီးဒါဖြစ်ကောင်းပြီဒီတရားတွေကမ္ဘာကြီးကိုဘယ်လိုဝင်ပါလဲ။ဒုက္ခနဲ့တဲ့လောကနဲ့ဝင်ပါလားပေါ့။မေးပဝင်းညာနိုင်ငံတွေကြည့်လိုက်တော့လူတိုင်းကတော့တတိယကမ္ဘာနိုင်ငံတွေဖြစ်တဲ့ကြောင့်ဒုက္ခနဲ့နေကြတာကြီးပဲဖြစ်တယ်။အဲ့တော့သူကဘာချလဲဆိုရင်စတဲ့ကဒီလိုတော့မသွားဘူး။မတို့ဒီနည်းပညာမြင့်နဲ့ကုန်ထုတ်မှုလုပ်ငန်းတွေကိုဝင်ဖို့အတွက်ဒီနည်းနဲ့ဝင်မယ်ဟိုကောင်ဒီယာယီဖြည့်ရှင်းတဲ့ပြခဏတစ်ခုပဲဖြစ်တယ်ဆိုတော့ချက်တယ်မြန်မာချက်နဲ့မဟာဗျူဟာအမြင်အရနိပညာမြင့်အောင်သွားမယ်ဆိုလို့ရှိရင်ပညာရေးကောင်းဖို့လိုလားတယ်လူသားစွာရင်အရင်းမြစ်ဖြစ်ဖို့လိုလားတယ်ဆိုတာတွေကဒါမူဝါဒရဲ့နောက်ဆက်တွဲတွေခုနကမြန်မာချက်နဲ့မဟာဗျူဟာရဲ့နောက်ဆက်တွဲတွေပေါ့နော်နောက်ပြီးတော့တခါပထမကဘာကနေမှလာပြီးသူစီမှာဖြစ်တဲ့ Oasis လို့နေရာလေးခုဖြစ်ရမယ်ဆိုတာကဒီလူတွေလောက်တာကြင်တာဖြစ်အောင်ဘယ်လိုဖန်တီးပေးမလဲဆိုတာစဉ်းစားဒါတွေအကုန်လုံးဒီ deregulation ဆိုပြောတဲ့နော်စီမီစီကန်းနေနဲ့ချုပ်ထိန်တာမဟုတ်တော့ပဲလေဒါတွေအကုန်ဖြီလိုက်ပြီးတော့စီးပွားရေးလောက်တာကြင်တာပတ်ဝန်းကျင်တစ်ခုလုံးကိုဖန်တီးလိုက်တဲ့အတွက်ကြောင့်တပြိုင်တည်းမှာပြည်တွင်းကလုပ်ငန်းရှင်တွေလည်းဖြစ်တယ်ပြည်ပလုပ်ငန်းရှင်တွေလည်းအခု pension မြင်ရပြီလားဆရာအခုတတိဆိုရင်တော့ကျွန်တော်တို့2019ခုပေါ့ဒီဘက်ကိုကြောင်းလာတဲ့အချိန်2016မှာမြန်မာနိုင်ငံရဲ့ခေါင်းဆောင်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကနေပြီးတော့ငါတို့ဒီနောက်10နှစ်မှာအာဆီယံလိုမြင်မယ်အနည်း20မှာတို့ဒီစင်ကာပူကိုကြော်ကော်လုပ်မယ်လို့ခေါင်းဆောင်ကထွက်လိုက်ပြီတနည်းပြောရင်ခေါင်းတွေကလည်းအော်ဆွဲလိုက်ပြီပေါ့ဗျာကိုစီရှိနေတဲ့အဖွဲ့အစည်းတွေဌာနတွေကဒီမျော်မှန်းချက်30 20ကငါဌာနမှာဘာအဓိပ္ပာယ်လဲငါဌာနရဲ့ပေါ်ရမယ့်လမ်းကြောင်းကဘာလဲဆိုတော့ဖွင့်ဆိုသတ်မှတ်ဖို့လိုလားဟုတ်ကဲ့ဆရာအဲ့ဒီကိုသတ်မှတ်ပြီးမှခုနပြောတဲ့မဟာဗျူဟာခုနပြောတဲ့ဘူဝါဒတွေလာလို့ရှိရင်ကောင်းတယ်မဟုတ်ရင်ဘူဝါဒကဘာဖြစ်သွားလဲဆိုရင်ဖြစ်ချင်တာဒီကိုလျှောက်ပြီးပြောထားတာတခုကလွဲပြီးကြတာပါမဖြစ်ဟုတ်ကဲ့ဆရာအခုမူဝါဒကတကယ်ဖြစ်နိုင်လားဒါမှမဟုတ်ဘူးဆိုလို့ရှိရင်ဖြစ်ချင်တာတွေကိုလျှောက်ပြောထားတဲ့အနေအထားမျိုးများဖြစ်သွားမလားဆရာဆရာဝန်ကြီးဌာနကတော့အမြင်ပြောရရင်တကယ်ဖြစ်နိုင်တယ်လို့လက်ခံပါတယ်ဟုတ်ကဲ့ဆရာဘာကြောင့်လို့ဆိုကျွန်တော်တို့ကဟို economic fundamental ပေါ့လေအခြေခံကောင်းနေစပြီးတော့တည်ဆောက်နေပြီးရှေ့ဘယ်လိုဆက်သွားမလဲဆိုတဲ့အမျိုးဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကကျွန်တော်တို့ရဲ့အားသာချက်ကဘာလို့ဆိုလို့ရှိရင် natural resources ပေါ့လေစသည်အပြင်ပုံပါတယ်လန်လီဘာကပီတယ်ဘိုင်းမှာကျွန်တော်တို့ဂျန်နဲ့နိုင်ငံနေနဲ့ရှင်းမယ်ဆိုရှင်းလို့ရပါတယ်အဓိကအားနည်းချက်ကတော့ policy ကြောင့်ပေါ့နော်ဒါမျိုးဖြစ်နေတယ်ပါဆရာစီးပွားကူတန်းဝန်ကြီးဌာနအနေနဲ့ပြောထားတာကြီးတယ်ပို့ကုန်ကိုသုံးဆတွန်းမြင့်မယ်ဆိုပြီးပြောထားရှိတယ်ဆရာဆိုတော့အဲ့လိုပြောထားတာ ਨੇ တပြိုင်တည်းပဲအခုပို့ကုန်ကကျနေတဲ့သဘောတောင်တွေ့ရပါသေးတယ်ဆရာဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့ NLD အစိုးရမှာဆရာတို့ဝန်ကြီးဌာနတွေကိုညွှန်ကြားထားတဲ့မူဝါဒတိတိကျကျရှိနေပါဆရာ
ပို့ကုန်ဘယ်လောက်တွူရမလဲ trade ဘယ်လောက်တွူရမလဲဘယ်နေရာတိုင်းတို့တွူရမလဲဆိုတော့ policy တွေ plan တွေအလုံးရှိပြီးသားပါဆရာဒါပေမဲ့အခုလောလောဆယ်ပို့ကုန်နေကြနေတာလေအဲ့ဒါနဲ့ပတ်သက်ပြီးတော့ပို့ကုန်တကယ်တမ်းကြနေတယ်ဆိုပေမဲ့လို့လေဟိုကျွန်တော်တို့ကဘာနဲ့ဟိုကြားကန်ထားတယ်လို့ပြောလို့ရအောင်ဆိုရင်ဒီဘက်က agricultural export တွေတော့ကြတယ်ပေါ့နော်ဆက်ပြေးလေးဆက်ပြေးပို့ကုန်နေပိုင်းမှာရင်းနေကြတယ်ဒါပေမဲ့ဒီဘက်ကကျွန်တော်တို့က re-export နဲ့ဥပမာတကြားပေါ့နော်တကြားတွေတော်များများဝင်နေဝင်ပြီးကျွန်တော်တို့ပြန်ပို့တယ်ဒါတကြောင်မလို့ပို့ကုန်ဝင်တိတရာကြီးတော့ figure အရကြည့်မယ်ဆိုရင်တော့ဒီလောက်ကြီးမဟုတ်ဘူးလို့ဆရာကုံသွမ်းမှုရောတိုးတက်လာနိုင်တဲ့အနေအထားမျိုးရှိလားဆရာမြင်လားနံပါတ်1ချင်းချင်းလေးလေးကျွန်တော်တို့မြင်ဖို့လိုတာကအစိုးရရဲ့အခန်းကဏ္ဍပါတယ်နောက်ဆိုကခုနပြောတယ်သူ့ရဲ့ပြောင်းမချက်30 20ကိုဖြည့်ဆည်းနိုင်ဖို့အတွက်သူ့ရဲ့မဟာဗျူဟာရှိရမယ်အဲ့ဒီမဟာဗျူဟာအတွက်သူကဒီပေါ့စီဝိုင်းပေါ့ဝင်းကြီးရဲ့လောက်တာကိုက်တာပေါ့ဝင်းကြီးတို့ကိုဘယ်လိုဖန်တီးမလဲဆိုစဉ်းစားချက်ရှိရတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကအခုမြင်ရပြီလားဆရာဘောအခုတတိကတော့ကျွန်တော်မကြည့်ဘူးကမ္ဘာပံကကြည့်တာကတော့နော်နိုင်ငံပေါင်း189နိုင်ငံမှာကျွန်တော်တို့က190မှာရှိနေသေးတယ်ဟုတ်ကဲ့လာအိုနဲ့မိဖို့၄နိုင်ငံ40ချနေသေးတယ်လာအိုမိဖို့ဒါဒါအရှိတောင်အာရှတဲ့မှာဟိုထိုင်းတို့ဘာလို့ကျွန်တော်တို့မပြောဘူးဒါကျွန်တော်တို့ရဲ့အခြေအနေပေါ့နော်စီးပွားဟိုပုံကုံဆိုတာကျွန်တော်တို့ကမြင့်တင်နေတယ်ဆိုလို့ပြောတာလည်းပုံကုံကြီးမြင့်လာတာမဟုတ်ဘူးလေဒါဆရာပို့ပြီးပြောတတ်ပါတယ်ဆရာနည်းနည်းလေးလုပ်ပါဆရာအမြင်လေးပြောပါဆရာစီးပွားဘူဝါရ12ချက်ချမှတ်တာကျွန်တော်တို့ပြီးစလွယ်ပေါ့ပါပါရေးပြီးချမှတ်လိုက်တာမဟုတ်ပါဘူးဟုတ်ကဲ့ကျွန်တော်တို့အပြန်အလှန်တိတိကျကျတစ်ကနေနှစ်ကနေဆိုသုံးကနေလေးဘလို့အဓိပ္ပာယ်တွေလဲဆက်နေတဲ့အထိဘလောက်အထိရှိမလဲဆိုတာတွေကိုကျွန်တော်တို့လုံနိုင်တာတွေ vision တွေဒီထဲမှာပါပါတယ်ဟုတ်ကဲ့ဥပမာလေးပြောရရင်အရင်ဆုံးအရောစီပွိုင်းပူရတာဗရင်းဆက်ချမှတ်တယ်ကျွန်တော်ပြန်မေးချင်တာဟုတ်ပြီလားနေရက်တီမှာပေါ်တယ်ပြည်သူသဘောထားဆိုတော့ကျွန်တော်စီပွိုင်းပူရတာ၄ချက်ပဲချမှတ်တယ်ဒါမဲ့ဆရာဒီမိုကရေစီအစိုးရနဲ့ဟိုဆိုရနဲ့ကွာမယ်ဆရာမျောမဲချက်ချင်းနဲ့ပြည်သူရဲ့မျောမဲချက်ချင်းနဲ့ကွာတယ်မှန်ပါတယ်ဒါမဲ့ဒီ၁၂ချက်ကိုတရားလေ့လာဖို့လိုပါတယ်အဓိကရည်ရွယ်ချက်က NLC အစိုးရအဖွဲ့ရဲ့ရွေးကောက်ပွဲကြီးညာဇာတ်တော်မှာကြေညာထားပြီးသားဘာလို့အဓိကအရင်သွားမလဲငင်းချင်းကြီးကိုသွားမယ်ပြည်သူတွေလုံခြုံတာသွားမယ်စီဝါပုံပြုတ်တွေ့တာသွားမယ်ဆရာအဲ့ဒါပြည်စုံလုံးလောက်တယ်လို့ဆရာမြင်လားဆရာရေဘူးအဖြစ်တော့မှကျွန်တော်တို့ငင်းချင်းရင်မျိုးသားပြန်တဲ့တင်မြေးရေးဟုတ်တယ်ပြင်ပုံပြုတ်တွေ့တဲ့ခြားတာကျော်ဝါ prosperity ပေါ့ပြည်တော်တော့လုံခြုံစိတ်ချရည်ဆိုပါတယ်ဆရာပြည်သူတွေလုံခြုံစိတ်ချကိုလည်းပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒါကိုကျွန်တော်ဖတ်ပြမယ်ဆိုတော့ကျွန်တော်တိဆောက်ကျွန်တော်စဉ်းစားတယ်လို့ပါမြန်မာနိုင်ငံ48ခုနံပါတ်လက်လိုက်ရတယ်48ကနေ62ခုနဲ့အထိအာရှမှာထိန်းသိမ်းမှာရှိတယ်62ကနေကျွန်တော်တို့84ခုနဲ့အထိတက်နေတဲ့စီးပွားရေးထိတ်တန့်ရောက်တဲ့စီးပွားရေးကတန့်သွားတယ်84ခုနှစ်အထွေထွေရွေးကောက်ပွဲရောက်ပွဲရနေတစ်ဆင့်ဖြစ်ပေါ်လာတဲ့ socialist စီးပွားရေးစနစ်ကြီးက88ခုနှစ်အထိတွားတဲ့စနစ်မှာ၄နှစ်တိုင်း၄နှစ်တိုင်း၄နှစ်တိုင်းမှာစင်ကဲစင်ကဲစီးပွားရေးဂျုံဂျုံကျသွားတဲ့ချိန်မှာ88ခုနှစ်ကပြည်သူစာနာပေါ်ပေါက်လာတယ်အဲ့ဒီတဏီထားပြီးဖို့လိုပါတယ်ဒါမှ88ကနေ89ကနေပေါ်ပေါက်လာတဲ့တပ်မတော်အစိုးရနဲ့2010အထိဂျာကာလာမှာဖြစ်ပေါ်လာတဲ့ခဏခဏလေးပါခုအချိန်ကျတော့ကျွန်တော်ပြောချင်တာက2016မှာစတဲ့စီးပွားရေးကဘာကြောင့်တုံနေတယ်လဲဟုတ်ကဲ့90လောက်ပျက်စီးနေတဲ့ AOE ကိုတိုင်လဲကျိုးနေပြီဟုတ်ကဲ့စစ်နေလည်းမရှိဘူးအမိုးအကာလည်းမရှိဘူးကြက်မောင်လည်းမရှိတဲ့ဟာကို CCTV ကင်မရာတက်ပြီးတော့ AI ကိုတက်ပြီးမှန်လုံကချက်ချင်းဆောက်လို့မရဘူးဘာလို့ပြောင်းမှာဆက်လက်ခံတာရင်ဘူးအဖြစ်တော့များသောအားဖြင့်ကျွန်တော်ဒီလိုတော့ပွဲဖို့လုပ်မယ်ထင်တယ်ပေါ့နော်အစိုးရအုပ်ချုပ်တဲ့လက်ရှိစနစ်ကျွန်တော်ပြောဖို့အများကြီးကြံသေးတယ်နိုင်ငံရေးအဆင့်နဲ့ဘျူရိုကရေစီအဆင့်ဆိုပြီးရှိတယ်ဟုတ်တယ်နိုင်ငံရေးဆရာတော်ခုနဆရာတော်စမ်းစုကြည်ပြောလို့သူဒီတိုင်းပြည်ကိုဘယ်လိုသွားခြင်းနဲ့ဘယ် direction နဲ့သွားမလဲခုန NLD ရဲ့ကြေညာချက်မှာပြောတာပေါ့ရေဘူးကအားဖြင့်တော့ဘျူရိုကရေစီတွေကဘာလုပ်ရလဲဆိုရင်အဲ့ဒီမူဝါဒကိုအဲ့ဒီကြေညာချက်ကိုသူတို့ရဖတ်ရတယ်ဗျဖတ်ပြီးတဲ့အခါအဲ့ဒါဒီမိမိဌာနအနေနဲ့ဆိုဘာအဓိပ္ပာယ်လဲဆိုတာကိုလုပ်ရလုပ်ပြီးလို့ရှိရင်အဲ့ဒီရဲ့မူဝါဒဒီဒါဒီကတော့ဖြစ်နိုင်တဲ့မူဝါဒလို့ဆိုဖြစ်နိုင်ခြေတွေဖြစ်တယ်ဆိုတဲ့ option တွေကိုထုတ်ရကျွန်တော်တို့မှမရှိသွားတာဘာလို့လဲဆိုမဟာပြောစဉ်းစားတဲ့မူဝါဒချမှတ်တဲ့အဲ့ဒီအနေမှာprogram ဆိုပြောတဲ့လုပ်ငန်းစဉ်တွေကိုချမှတ်တဲ့ခါကြီးတခုတော့မရှိတော့အဲ့ဒါခုနဆရာဆရာပြောနေတဲ့ point ကအဲ့ဒါစစ်ဆိုးရွားကြီးရဲ့တခြားလုံး62ခုနဲ့ကနေမှလုံးဝပျောက်သွားခဲ့တူးတွေပျောက်သွားတယ်ဆရာအကုန်တူးစိပျောက်သွားတယ်ဆရာပြောချင်တာခုနပြောတဲ့เนาะအဲ့ဒါပျောက်သွားတဲ့ခါမှာတူးတွေပျောက်သွားတယ်လို့ဆိုလိုတာအဲ့ဒီပျောက်သွားတဲ့ခါမှာဘျူရိုကရေစီကဘယ်လိုဖြစ်သွားလဲဆိုရင်ဒါပြောရင်ဒါလုံးဝတယ်ဆိုတဲ့ဟာကိုရောက်သွားတယ်ဆိုတော့အဲ့ဒါကြီးတခုလုံးကိုကျွန်တော်တို့ကဒါတနည်းနဲ့ထဲနဲ့မရဘူးကျွန်တော်တို့လုံးလို့မရဘူးဒါကိုဆရာအေးနေဆရာပြောနေတဲ့ဖြစ်ပြောလိုက်ကျွန်တော်ပြောချင်တာကဘျူရိုကရေစီအားထဲသွားတာတွေပုံသေးဘူးနော်ပြည်သူတွေရဲ့ behavior လုပ်ငန်းရှင်တွေရဲ့ mindset practice နော်လုံးလေလုံးတာရှိတဲ့အတွေးခေါ်လုံးနေတဲ့စီးပွားရေး structure တဲ့မှာကိုလုံးနေကိုကုံတွေအကျိုးကျေးဇူးထက်ပတ်ဝန်းကျင်တစ်ခုလုံးရဲ့ structure ကြီးတစ်ခုလုံးကအကုန်ချိန်အောင်ပဲချိန်ဖို့ကျွန်တော်တို့ဒါတွေအားလုံးက education အခွင့်အရေးနဲ့ပြန်လုပ်အောင်ပါဆရာတို့ဝန်ကြီးဌာနအနေနဲ့အဲ့လိုမျိုးစပြီးတော့ချိန်တာရှိနေပြီလားဆရာရှိပါတယ်ကျွန်တော်တို့စီဝိုင်းနဲ့ကုသံရောင်းဝယ်ဝန်ကြီးဌာနအနေနဲ့ကတော့လေဝန်ကြီးဌာနတွေထဲမှာပြောရင်တော့ဟိုကိုယ့်ဝန်ကြီးဌာနမှာပြောရတာမဟုတ်ဘူး
ဟိုပြည်ပြင်ပြောင်းလဲတဲ့နေရာမှာတော့တော်တော်မြန်ဆန်တယ်လို့တော့မြင်တယ်ဟုတ်ကဲ့ဆရာအခုကုံသွေးကြီးကျဆင်းနေတာနဲ့ပတ်သက်ပြီးတော့ကြတော့ရောဆရာတို့ဘယ်လိုလုပ်ဖို့အစီအစဉ်ရှိလဲမသိဘူးကုံသွေးကြီးကျဆင်းတာပေါ့အစောဆုံးကစကားပြန်ဆက်ရမယ်ဆိုရင်ကျွန်တော်တို့ကအမျိုးသားပို့ကုန်မဟာဗျူဟာလေအကောင့်တွေပေါ်နေပါတယ်ဆရာဘယ်တော့လောက်ဆင်းပြင်းမလားဘယ်လိုဆင်းပြေမလဲဆိုတော့ကျွန်တော်စတာတော့2015တည်းကစနေပါပြီတကယ်တမ်းကြာတယ်နော်ဒါပေမဲ့သူကမဟာဗျူဟာကိုဆွဲပြီမဲ့လို့လည်းနော်ဆရာဆရာမဟာဗျူဟာဆွဲလက်တွေမှာဒီစီပင်စီကန်လုံထုတ်လုံပြီးတဲ့အကုန်လုံးကလည်းဒီကုံတွေဝင်ကြီးဌာနတစ်ခုတည်းနဲ့မဟုတ်ကုံတွေအောက်မှာရှိနေတဲ့ဒိုင်ကာတို့ဘာတို့ယင်းနှောင်းနာမှုဘာညာတွေအကုန်လျှော့လာတယ်အများကြီးရှိတယ်လုတ်ခဲ့ဒါပေမဲ့အဲ့ဒါတစ်ခုတည်းနဲ့မပြီးဘူးအဲအဲ့ဒီကြတော့ဘလို့ဟာချက်ညီအောင်သွားမလဲဆိုတော့နောက်ပြသက်နာတစ်ခုဖြစ်လာဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်အနေနဲ့ဖြတ်ပြောမယ်ကျွန်တော်ကလုံငန်းရင်ကြောင်းနေနဲ့အခုတိုင်းပြည်တွေစီဝိုင်းတိုးတက်ဖို့ကအခြေခံကြဆုံးကအသေးစားနာစားတွေတိုးတက်လာဖို့အရေးကြီးတယ်။လုပ်ငန်းတစ်ခုစမယ်ဆိုရင်လက်ပိတ်ဆိုင်တည်တည်ပဲဖွင့်ဖွင့်စက်ရုံတည်တည်ပဲထောင်းတော့ကုန်တော့လို့တစ်ခုတည်တည်ပဲလုပ်လို့စီဝိုင်းကူတာတစ်ခုတည်းလုပ်လို့မရဘူး။ရင်းနှီးမြှုပ်နှံမှုတစ်ခုတည်းလုပ်လို့မရဘူး။တက်ဆိုင်ရာ related ဌာနတွေနံပါတ်1ရင်းဆိုင်ရာစီပဲ။နံပါတ်1ရင်းဆိုင်ရာစက်မှုဝန်ကြီးဌာနနံပါတ်2ဝန်ကြီးဌာနပအဝန်ကြီးတည်တည်နံပါတ်1ရင်းဆိုင်ရာအစမှရင်ဒီလိုဌာန9ခု10ခုတည်းကိုဒီလုပ်ငန်းလေးတစ်ခုတည်းကနေလုပ်ရတဲ့complicated procedure တွေ unnecessary procedure တွေအားလုံးကိုအစိုးရအဖွဲ့အဝိုင်းကြီးချုပ်နဲ့အခုက interrelationship intercoordination အားနည်းနေတာအဲ့အတွက် SME မတိုးတက်တာနောက်တစ်ချက် SME မတိုးတက်တာကျွန်တော်ဘန်နေဘန်နေရဲ့ပံပိုးမှုချင်းငွေရရှိမှုအင်မတန်ခက်ခဲနေပါတယ်ဆိုလိုချင်တာကဒီ CY တခုလုံး2016မှာ CY ကျသွားပြီ2019တော့ဝုန်းနဲ့တက်ဖို့ဒီပါတီတခုတည်းကဥဆောင်တယ်လို့အစိုးရတခုတည်းကဥဆောင်တယ်လို့ပုံမှုဌာနအားလုံးပါဝင်ရမလို့ကြံတဲ့ instrument တွေအားလုံးကတပြိုင်နက်နိုင်ငံတကာအစ်စ်နဲ့ညီတော်ချက်ချင်းလုပ်လို့မရဘူးတစင်းချင်းသွားရမယ်ဒါကိုကျွန်တော်ပြောပြတာပါဟုတ်ပြီဆရာကျေးဇူးပါဆရာကျွန်တော်တို့အခုပြည်သူတန်လေးနားထောင်ကြည့်ရအောင်နည်းနည်းခြုံကြီးလိုက်တယ်ဆိုတော့ဒီအစိုးရအသစ်တက်လာတဲ့အချိန်မှာအားလုံးတော့နည်းနည်းနှီးသွားရဲ့ဘိုင်းလေးတော့ရှိရပါမယ်ပါသွားတယ်စီးရလို့သိမရှိတော့ဘူးလည်းပါသွားပြီဈေးတွေအဲ့လိုပဲပါသွားတယ်ကျောင်းကြီးကတဝက်လောက်ကြပဲဒါအရင်ဆိုရင်အန်တီရကိုပြားလိုက်မော်ဆယ်ချင်းလောက်ကုန်တယ်ဆိုရင်ဒီထဲထဲမှာ5ချင်းလောက်ပဲရောင်းပါအဲ့လိုပန်းသီးအရင်ဆယ်ပုံး15ပုံးရောင်းလို့အထဲမှာ3-4ပုံးလောက်ပဲရောင်းပါအဲ့အစင်ပြပါရပြောင်းရှာတာပဲအင်းဒီလိုမျိုးအနေနဲ့အန်တီတို့ကထမင်းစားဖို့လာနိုင်တယ်မှန်တိုင်းပြောမှဆိုအန်တီတို့ကထမင်းစားဖို့တခုတည်းရက်တရာမှုအန်တီတို့ကအသက်ကြီးပန်းဖြစ်တဲ့ကလေးတွေပညာရေးရှိတယ်အန်တီတို့ကကျမကြီးတွေဆေးဝါးရှိတယ်လုံးဝဒီပုံစံတိုင်းဆိုလုံးဝဒီတဲ့ဆိုးဝါးတာပဲအကြောင်းရှိတယ်ကောင်းစရာအကြောင်းမရှိအများကြီးกว่าတယ်ကိုထက်ဝက်လောက်กว่าကျွန်တော်တို့က12နာရီလောက်ဆိုတထောင်လောက်ရအခုတနေ့လုံးတော့မနေ့4နာရီကလေးကလောက်တာတော့တထောင်မရဘူးဟို6-9တော့ရှာတော့အစားတော့လောက်ကြော်ရတော့ရောင်းဝယ်ဟိုဖြစ်တဲ့နေ့ကြတော့ဖြစ်တယ်မဖြစ်တဲ့နေ့ကြတော့မဖြစ်ဘူးအဲ့တော့ပုံမှန်မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကလုံသွားတွေနဲ့လုံရတာလीအဲ့တော့လုံသွားစိတ်ရယ်စိုင်စိတ်ရယ်စိုင်စိတ်ဆိုတော့ကျွန်တော်တို့ကစိုင်းနာကကြီးတယ်အဲ့တော့မရောင်းရလို့ရှိရင်ကျွန်တော်တို့မှအိတ်ဆိုင်ပဲအိတ်ဆိုင်ကတော့အခုဒီတတိနီးပါးလောက်ရှိပြီနော်အိတ်ဆိုင်နေရတာပေါ့ရောင်းဝယ်ရတော့အခုလောဆယ်တော့သိမရှိရောင်းမပါပါလေနောက်ဆိုကောင်းလာရင်တော့ပြောတတ်ဘူးပေါ့ဒါတော့ဟိုပို့ပြီးကောင်းလာအရင်နှစ်နှစ်ဆိုင်နဲ့ပို့ကောင်းလာနိုင်မှာအထင်ပါတယ်ဘာကြောင့်ဆိုဒီဟိုပြီးခဲ့နှစ်ကပြောတိုင်းမှာအစိုးရအပြောင်းလဲကာလမှာနည်းနည်းဘယ်ဘက်ဆက်ဘာလုံးဝမှမသိရပုံမျိုးဖြစ်နေပါတော့ဟိုတကယ်သူတို့မှာတော့ plan တော့ရှိချင်းရှိမယ်ဒါပေမဲ့ဟိုတိတ်ပြီးအပြင်မှာတိတ်ပြီးတော့မသိတာဘူးပေါ့နော်အခုနောက်ပိုင်းမှာတော့ဒီဟိုပြောတဲ့အတိုင်းအစိုးရဘက်ကဒီ communication တွေပါလောက်လာတယ်ဒီစီးပွားရေးလောကနဲ့ပို့ပြီးတော့တွေးဆုံလာတယ်သူတို့ဘာလုပ်ချင်လဲဆိုတာပို့ပြောလာတဲ့အတွက်ဟိုအကုန်လုံးကလည်းနည်းနည်းချိန်လုံးရသွားတယ် okay စီးပွားရေးလုပ်မယ်ဆိုရင်လည်းဘာကိုလုပ်သင့်တယ်ဘာမလုပ်သင့်ဘူးအဲ့လိုမျိုးပြင်ဆင်နေနေပါလေရတော့ပို့ပြီးတော့တိုးတက်မှုရှိနိုင်တယ်လို့ကျွန်တော်ယူဆပါ